ုံသားကြတော့လေအဲ့လိုသူ့ဘဝမှာလည်းအဲ့လိုသူ့ချစ်တဲ့ခင်တဲ့လူတွေသူအဲ့လိုတည်ငင်းတရားနဲ့ခွဲခွာမှုရယ်ပေါ့နော်အဲ့တော့အများနဲ့ရှိနေတယ်လို့သူထင်တယ်ဟိုကိုချစ်တဲ့လူတွေကိုခင်တဲ့လူတွေကကဘာကြီးကနေဘလို့ပဲပျောက်သွားပျောက်သွားကိုစိတ်ထဲမှာတော့အများနဲ့သူတို့ရှိနေတယ်လို့သူယုံတယ်ဟုတ်ဟုတ်အကိုသူဘောနော်ဟိုဘလို့ပဲဖြစ်ဖြစ်ဘယ်ဘဝရောက်ရောက်ဟိုအခုဒီဘဝမှာလိုပဲအစစရာပြည့်ပြည့်စုံသောသူအေးချမ်းသောသူစိတ်ကောင်းနှလုံးကောင်းရှိတဲ့သူပေါ့နော်အဲ့လိုလူတယောက်ပဲနောက်ဘဝမှာလည်းဆက်ဖြစ်ပါစေလို့ဟုတ်အဲတက္ကသိုလ်ရုပ်ရှင်ဇာကကြီးကသူတို့ပါဝင်တဲ့ဖွဲ့သားရဲ့အားလုံးအဆောင်ကုန်ကြိုးစားရကြပါတယ်အဲနောက်ပြီးတော့အထူးသဖြင့်ဟိုကွန်မန်ဒိုရိုးရောကိုစီဖြိုးရောကိုနေရဲရောကိုသဲပေါ့နော်ဒရိုက်တာကိုသဲရဆာအားလုံးကြိုးစားရတဲ့ကားလေးတစ်ကားဖြစ်လို့အဲပြည်သက်ကြီးအနေနဲ့လာရောက်ကြည့်ရှုအားပေးပေးကြပါလို့သူဖိတ်ခေါ်ချင်ပါတယ်ရှင်အမင်္ဂလာဆောင်ရဲလုံများတယ်မင်္ဂလာဆောင်မပေါ့ပါဘူးမပေါ့ပါဆိုတော့သူရိုးရှင်းရှင်းပဲလောက်တာပါဒါပေမဲ့ရိုးရှင်းဆိုမှအဲ့လိုပဲမစီစဉ်ရတာတွေအထူးသဖြင့်အဲ့လိုဟိုအလုပ်တွေအဲ့လိုလုပ်နေရတဲ့အချိန်ပေါ့နော်သူလည်းအလုပ်တွေများကိုလည်းအလုပ်တွေများနေခါကြတော့ပို့ပြီးတော့ပို့ပြီးအလုပ်ချုပ်တယ်လို့ထင်ရတာပေါ့မငယ်တော့ပါဘူးဟာ